ကျွန်တော်တို့ရဲ့ဒီနေ့ရဲ့ဆန်ကျင်ရေးမြန်မာလူလည်းရေးကြွယ်မှုတမိုင်းမှာထင်ရှားတဲ့ဆရာကြီးသခင်ကိုယ်တော်မိုင်းကွယ်လွန်ခြင်း 52နှစ်အောက်မြွေခန္ဓာကိုရန်ကုန်မြို့ရွှေတဂုံဖျားလမ်းကဆရာကြီးရဲ့ဂုဏ်ပေးမှာကျင်းပခဲ့ပါတယ်။RF ဖေဒရင်တောက်ထပ်အားကားကတင်ပြထားပါတယ်ရှင်။ဆရာကြီးသခင်ကိုယ်တော်မိုင်းကွယ်လွန်ခြင်း 52ပဲထိမ့်မဲ့ခန္ဓာကိုဆရာကြီးရဲ့ကိုယ်ပိုင်မှာကျင်းပခွင့်ရတာဒီနှစ်ပါဆိုသုံးနှစ်မြောက်ဖြစ်ပါတယ်။တခင်ကိုယ်တော်မိုင်းရဲ့မြေကြီးဆုံးဖြစ်သူအငိမ့်သာဒုတိယဘုံမူကြီးတူရာကလည်းဆရာကြီးတခင်ကိုယ်တော်မိုင်းကိုယ်ပိုင်မှာရှိတဲ့အကြောင်းကိုမြန်မာစာသင်ယူထဲမှာထည့်သွင်းဖော်ပြတဲ့နယ်လို့ပြောပါတယ်။လူငယ်တွေတို့ကကျောင်းသားမှာပြန်စောင်းတယ်မှာစောင်းတယ်မှာပြန်ပြီးတော